ဒီမိုကရေစီလူ့ရေးတော်ဝင်ကြီးတွေတွင်မျိုးသားတို့ပြည်သူတွေရဲ့တွင်းနဲ့ရင်းပြီးလမ်းဖောက်ခဲ့တဲ့အတွက်ဆဲဥစုဟာနိုင်ငံရေးပါတီများတည်ထောင်ခွင့်နဲ့ပြည်သူတွေရဲ့ဆေးရုံလွှမ်းခွင့်တွေကိုမလွဲမလျှောက်ကြပေးခဲ့ကြပါတယ်။ ဒီလူများစုရေးပြပါလာနိုင်မှသာရင်ကျွန်တော်တို့တိုင်းပြည်ဟာတိုးတက်မှာပဲ။ဒါကြောင့်ကိုတိုင်းပြည်တိုးတက်မှာကိုလည်းတိုးတက်နိုင်ပါလေ။အားလုံးဟာဝိုင်းဝန်းပြီးတော့တိုင်းနိုင်ငံများဒီမိုကရေစီလှုပ်ရှားမှုအောင်မြင်ရေးအတွက်ကိုလူမျိုးတိုးတက်ရေးအတွက်ကိုတိုင်းပြည်ချမ်းသာရေးအတွက်ကူညီကြပါလို့ကျွန်တော်မျှတရားဆိုင်နေကြီးကုန်းချုပ်ပါလေ။ လူကြီးရဲ့အရှိန်ဟုန်ကိုဘလွန်ဆန်နိုင်လွန်းလို့ဒီမိုကရေစီအခွင့်အလမ်းတစ်ချို့ကိုပေးလိုက်ရတဲ့ဆိုပေမဲ့စစ်အာဏာရှင်တို့ရဲ့သဘောဝတရားမျိုးမျိုးနဲ့အစဉ်ပြီးတစဉ်တိုးတိုးပြီးကတ်သက်တားဆီးခဲ့ပါတယ်။ ပြည်သူတွေကသူတို့ရဲ့ဆန္ဒအစစ်မှန်ဖြစ်တဲ့90ရွေးကောက်ပွဲရလဒ်ကိုအကောင့်ထဲပေါ်စေခြင်းနဲ့ရင်ဆိုင်တွေ့ကြုံနေရတဲ့လူမှုရေးစီးပွားရေးနိုင်ငံရေးအကျက်တဲတွေကိုတွေ့ဆုံဆွေးနွေးပြီးရှင်းပြခြင်းနဲ့နောက်ပါဆေးဥစုကတော့လူမှုဆန္ဒတွေကို